မိုးလေဝသားနေဇလားပေရာညွှန်ကြားမှုဦးစီးဌာနကနေမက်စလာတရက်ဒီကနေ့နေ့နဲ့9နာရီချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွားကြများရဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနဲ့၎င်းနဲ့ဆက်ဆက်လျက်ရှိတဲ့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဤကွေတာအနီးအိန္ဒိယသမုဒ္ဒရာတို့တွင်ဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရှင်ဝန်ဟာဆက်
ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်အရှေ့လယ်ပိုင်းတို့တွင်တိုင်အင်းငယ်မှတိုင်အင်းတင်တင်ဖြစ်ထွန်းနေကကျန်မင်္ဂလားပင်လယ်အော်တွင်အများအပြားတာယာနေပါမယ်ဒီကနေ့ညနေတိခမန်းချက်ကတော့ရှောင်းတိုင်းဒေသကြီးအေရီတိုင်းဒေသကြီးတနင်္လာတိုင်းဒေသကြီးကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ကြားမိုးထစ်ချုံရွာနေပါတယ်ရှောင်းရယာနှုံ60ဖြစ်ပါတယ် စကိုင်းတိုင်းဒေသကြီးထပ်ပိုင်းပဲခူးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့တွင်တိုင်အင်းတင်ဖြစ်ထွန်းပြီးကြန်တိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်အများအပြားဖြင့်တာယာပါမယ်မြမပင်လယ်ပြင်တွင်လှိုင်းနေငယ်မှလှိုင်းတင်တင်ရှိပါမယ်လှိုင်းမြမမြမကံရဲတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်လေးပင်မှာခုနှစ်ပေခန့်တည်းရှိနိုင်ပါတယ်နောက်နေ့အတွက်ခမန်းချက်ကတော့ဒီနေ့နိုင်တိုင်းဒေသကြီးတွင်န
Yuan Mare, Shuan Yanung Chao Safe Parishin.